မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ PVTV အဖွဲ့သားများကဆုတောင်းလိုက်ရပါတယ်။ဒီကနေ့ PVTV ရဲ့သတင်းစီစဉ်များကိုစတင်ကြီးညာပါတော့မယ်ခင်ဗျာ။ကျွန်တော်ຫນွေဦးလွင်ပါ။အာဆီယံဒေသတွင်ကိုဗစ်ကြောင့်သေဆုံးမှုအမြင့်ဆုံးအဆင့်၄နေရာကိုမြန်မာနိုင်ငံရောက်ရှိလာတဲ့သတင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်။အကြံပေးစစ်ကောင်စီရဲ့စီမံခန့်ခွဲမှုညံဖြစ်မှုနဲ့ကိုဗစ်ဘေးကာလမှာကျန်းမာရေးဝန်ထမ်းတွေပရိတ်တစေတနာဝန်ထမ်းတွေကိုပြင့်မှတ်ထားဖမ်းဆီးတိုက်ခိုက်နေမှုအောက်ဆီဂျင်တွေကိုအများပြည်သူအလွယ်တကူမရရှိနိုင်အောင်ပိတ်ပင်တားဆီးနေမှုတွေကြောင့်မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုတွေမြင့်တက်နေပြီးသေဆုံးမှုနှုန်းကလည်းအလွန်အမင်းမြင့်တက်လာနေတာတွေ့ရပါတယ်။လက်တလောကိုဗစ် -19 ရောဂါကူးစက်မှုနဲ့သေဆုံးမှုတွေမြင့်တက်နေတဲ့မြန်မာနိုင်ငံမှာသေဆုံးသူ 9,000 ကျော်ကူးစက်ခံရသူ 2,400 ကျော်နဲ့အာဆီယံဒေသတွင်ကိုဗစ် -19 ကြောင့်သေဆုံးမှုအမြင့်ဆုံးအဆင့်၄နေရာကိုရောက်ရှိလာပါတယ်။ဒါဟာအကြံပေးစစ်ကောင်စီကထုတ်ပြန်တဲ့စာရင်းအရသာဖြစ်ပြီးတကယ့်မြေပြင်မှာတော့နေစဉ်တည်ဆုံသူအရေအတွက်ဟာရန်ကုန်မြို့နယ်တစ်ခုထဲမှာတင်1500ဝန်းကျင်ထိမြင့်တက်လာနေတာဖြစ်ပါတယ်။လက်ရှိအချိန်မှာအာဆီယံဒေသတွင်းနိုင်ငံတွေထဲမှာတရက်အတွင်းကိုဗစ် -19 ရောဂါကူးစက်ခံရသူအရေအတွက် 9,800 ကျော်ရှိနေပြီးစုစုပေါင်းကူးစက်ခံရသူ 6.28 တန်းကျော်ရှိလာနေပြီဖြစ်ပါတယ်။ပြီးခဲ့တဲ့24နာရီအတွင်းရောဂါကူးစက်ခံရပြီးတည်ဆုံသူအရေအတွက်ကတော့1800ကျော်ရှိနေပြီးစုစုပေါင်းသေဆုံးသူ 32,000 ကျော်လာခဲ့ပြီဖြစ်ပါတယ်။အာဆီယံနိုင်ငံတွေထဲမှာတော့အင်ဒိုနီးရှားနိုင်ငံကကိုဗစ် -19 ရောဂါကူးစက်ခံရသူ 1.9 တန်းကျော်သေဆုံးသူ 9,600 ကျော်ဖိလစ်ပိုင်နိုင်ငံကကူးစက်ခံရသူ 1 တန်းခွဲကျော်သေဆုံးသူ 2,600 ကျော်နဲ့ထိပ်ဆုံးမှရှိနေတာပါ။အဲဒီနောက်မှာတော့မလေးရှားနိုင်ငံကရောဂါကူးစက်ခံရသူပေါင်း 9 သိန်းကျော်သေဆုံးသူပေါင်း 9,000 ကျော်နဲ့ရှိနေတာဖြစ်ပါတယ်။မြန်မာအင်ဒီဂျင်ထိုင်းနိုင်ငံမှာတော့ကိုဗစ် -19 ရောဂါကူးစက်ခံရသူ 4 သိန်းကျော်သေဆုံးသူ 3,500 ကျော်ရှိနေတာဖြစ်ပါတယ်ခင်ဗျာ။ဆလဘီမြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုနဲ့သေဆုံးမှုမြင့်တက်လျက်ရှိပြီးမြန်မာပြည်သူတွေရဲ့ကြုံတွေ့နေရတဲ့အခက်အခဲတွေအတွက်ကုလသမဂ္ဂရဲ့အကူအညီလိုအပ်နေတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ကိုဗစ်ရောဂါကူးစက်မှုကာကွယ်ထိန်းချုပ်ရေးဆောင်ရွက်ရာမှာကုလသမဂ္ဂရဲ့လူသားချင်းစာနာကူညီရေးဂျာဝင်ဆောင်ရွက်ဖို့အရေးတကြီးလိုအပ်နေတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကဇူလိုင်လ22ရက်နေ့ဒီကနေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါ။အခြေအနေကိုအမြန်ထိန်းချုပ်နိုင်ရေးအတွက်ကျန်းမာရေးနဲ့စေဝါဆိုင်ရာနိုင်ငံတကာကျွမ်းကျင်သူတွေအများပြားလိုအပ်နေကြောင်းမြန်မာစစ်ကောင်စီအနေနဲ့အခြေအနေကိုထိန်းချုပ်နိုင်စွာမရှိတဲ့အပြင်ထိန်းချုပ်လိုတဲ့ဆန္ဒလည်းမရှိကြောင်းအခြေအနေပုံမှုဆိုးရွားအောင်သာရည်ရွယ်နေကြောင်းကြေညာချက်မှာဖော်ပြထားတာတွေ့ရပါတယ်။ဒါအပြင်အခုလက်ရှိအခြေအနေဟာကမ္ဘာကမတိကျွတ်ချုံပြုတ်ထားနိုင်တဲ့အခြေအနေမျိုးမဟုတ်ပဲအရှေ့တောင်အာရှနိုင်ငံတွေနဲ့ဒူပူးပေါင်းကူညီဆောင်ရွက်ကြဖို့လိုအပ်နေတာဖြစ်ပါတယ်။ထိုင်းနဲ့အိန္ဒိယနိုင်ငံတွေတွေဝင်ရောက်ဖို့ကြိုးပမ်းနေကြသူတွေကိုလည်းတားဆီးဖို့ခက်ခဲနေကြောင်းအဲ့ဒီအတွက်ဒေသတွင်းနဲ့နိုင်ငံတကာအကူအညီတွေလိုအပ်နေကြောင်းလည်းမြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီကပြောဆိုထားပါတယ်။မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကဖွဲ့ဝင်တစ်ဦးဖြစ်တဲ့ရန်ဟီလီကလည်းကျန်းပတ်စစ်ကောင်စီဟာအကူအညီပေးတဲ့အဖွဲ့အစည်းမဟုတ်တဲ့အတွက်မြန်မာနိုင်ငံရဲ့ကိုဗစ်ကူးစက်မှုတိုက်ဖျက်ရေးမှာလက်တွေ့အကူအညီတွေလိုအပ်နေကြောင်းအကူအညီတွေကိုနိုင်ငံတကာနဲ့မြန်မာကျန်းမာရေးပညာရှင်တွေကသာပုံရှုပ်ွယ်ရှုံးတဲ့နိုင်ငံကိုကာကွယ်နေကြကြောင်းယခုအခါမြန်မာစစ်ကောင်စီဘော်ဘသူကမှအယုံကြည်မရှိကြကြောင်းပြောဆိုထားတာတွေ့ရပါတယ်ခင်ဗျာ။မြို့သားညီညွတ်ရေးအစိုးရ NUG ကျန်းမာရေးဝန်ကြီးဌာနနဲ့တိုင်းရင်းသားကျန်းမာရေးအဖွဲ့တွေပူးပေါင်းပြီးကိုဗစ်ရောဂါကာကွယ်ထိန်းချုပ်ရေးကုသရေးလုပ်ငန်းတွေဆောင်ရွက်ဖို့အလို့အဖွဲ့တစ်ခုကိုဖွဲ့စည်းလိုက်တဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ NUG ကျန်းမာရေးဝန်ကြီးဌာနနဲ့တိုင်းရင်းသားကျန်းမာရေးအဖွဲ့တွေပူးပေါင်းပြီးကိုဗစ်ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေဆောင်ရွက်ဖို့အလို့အဖွဲ့တစ်ခုကိုဖွဲ့စည်းလိုက်တယ်လို့ကရင်မျိုးသားအစည်းအရုံး KNU အဖွဲ့ဝင်တို့ဦးဖြစ်တဲ့ဖရိုမန်းမန်းကပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်18ရက်ကပဲ NUG ကျန်းမာရေးဝန်ကြီးဌာနနဲ့တိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းတွေကတာဝန်ရှိသူတွေပါတဲ့ COVID ထိန်းချုပ်ကာကွယ်ကုသရေးအဖွဲ့ CTF ကိုဖွဲ့စည်းခဲ့ပြီးဖြစ်တယ်လို့ CTF ကဒီကနေ့ဇူလိုင်22ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။ CTF ရဲ့အဖွဲ့ခေါင်းဆောင်အဖြစ်မြန်မာထိုင်းနိုင်ငံနယ်စပ်မှာရှိတဲ့မေတော်ဆေးကန်းရဲ့ပိတ်ကန့်ရှင်ဒေါက်တာစင်တီယာမောင်ကတာဝန်ယူမှာဖြစ်ပြီးNUG ကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးကဒုတိယအဖွဲ့ခေါင်းဆောင်အဖြစ်တာဝန်ယူမှာဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ဒီလိုပူးပေါင်းဆောင်ရွက်တာဟာ NUG ရဲ့နိုင်ငံရေးဦးတည်ချက်တွေကတိုင်းရင်းသားတွေလူလာချက်နဲ့အတိုင်းအတာတစ်ခုထိတူညီနေတာကြောင့်လို့ကာယောဂါကာကွယ်ရေးမှာလည်းထိရောက်စွာဆောင်ရွက်နိုင်ဖို့ CDF ကိုဖွဲ့စည်းခဲ့တာလို့ CDF ရဲ့ပြောခွင့်ရပုဂ္ဂိုလ်လည်းဖြစ်သူဖရိုမန်းမန်းကပြောပါတယ်။ COVID ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေထိရောက်စွာဆောင်ရွက်နိုင်ဖို့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်သွားမယ်လို့လည်းသူကဆိုပါတယ်။ကမ္ဘာကုလသမဂ္ဂအပါအဝင်နိုင်ငံတကာအစိုးရအဖွဲ့မဟုတ်တဲ့အဖွဲ့အစည်းတွေနိုင်ငံတကာအစိုးရအဖွဲ့အစည်းတွေနဲ့အာဆီယံနိုင်ငံတွေအနေနဲ့
CDF ရဲ့လုပ်ငန်းများအကောင့်ထဲပေါ်နိုင်မှုအတွက်ကာယောဂါကာကွယ်ဆေးအပါအဝင်ဤပညာဗန္ဓာရေးကူညီတွေအမြန်ဆုံးထောက်ပံ့ပေးဖို့လဲ CDF ကတောင်းဆိုထားတာပါကာယောဂါကုသကာကွယ်ထိန်းချုပ်ဆောင်ရွက်တဲ့နေရာမှာသက်ဆိုင်ရာဒေသမှာရှိတဲ့အဖွဲ့အစည်းတွေရဲ့လုပ်ပိုင်ခွင့်ဟာအရေးကြီးရဲ့လို့ Promemman ကပြောပါတယ်ကရင်ရှမ်းကချင်အပါအဝင်တိုင်းရင်းသားနယ်မြေတွေကကျန်းမာရေးအဖွဲ့အစည်းတွေအရဖက်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်နိုင်ဖို့ CDF ကကြိုးပမ်းသွားမှာဖြစ်တယ်လို့ဒီလိုဆောင်ရွက်ရမှာလဲဖရဲအခြေခံမူတွေအတိုင်းကိုယ်နယ်မြေကိုယ်ဒေသမှာလွတ်လပ်စွာဆောင်ရွက်ခွင့်နဲ့ပြည်ထောင်စုတစ်ခုလုံးအတွက်လက်တွဲပူးပေါင်းဆောင်ရွက်ဖို့ဆိုတဲ့ပုံစံမျိုးနဲ့လုပ်ငန်းတွေအကောင်အထည်ဖော်မှားလို့လည်းသူကဆိုပါတယ်လက်ရှိစစ်ကောင်စီကဆောင်ရွက်နေတဲ့ယောဂကောက်ွယ်ထိန်းချုပ်ကုသရေးကဘဟုဝါနေတဦးတည်းချုပ်ကိုင်တဲ့ပုံစံမျိုးဖြစ်လို့ထိရောက်မှုမရှိဘူးလို့လည်းဘရိုမန်းမန်းကပြောပါတယ်ပြည်သူလူထုတရလုံးအနေနဲ့လည်းကက်ယောဂတိုက်ဖြတ်နိုင်ဖို့အတွက်ယောဂကုသကာကွယ်ရေးလမ်းညွှန်ချက်တွေကိုအတိအကျလိုက်နာဆောင်ရွက်ပေးကြဖို့ CDF ကတိုက်တွန်းထားပါတယ် CDF အနေနဲ့တိုင်းရင်းသားပြည်သူအလုံးရဲ့ COVID-19 ကာကွယ်ရေးအသိပညာပေးမှုတွေယောဂထိန်းချုပ်ရေးလမ်းညွှန်ချက်တွေ COVID-19 ကာကွယ်ဆေးအပါအဝင်ယောဂထိန်းချုပ်ကာကွယ်ရေးမှာလိုအပ်တဲ့အထောက်ပံ့ရရှိရေးနိုင်ငံတကာမိတ်ဖက်အဖွဲ့အစည်းတွေနဲ့ညှိနှိုင်းဆောင်ရွက်တာစတဲ့လုပ်ငန်းတွေကိုဦးစားပေးဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။ဒါ့အပြင် COVID-19 ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလည်းဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။ဆလဘီကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ကိစ္စမဆုံးဖြတ်ရသေးဘူးလို့ကုလသမဂ္ဂရဲ့ပြောခွင့်ရပုဂ္ဂိုလ်ဖာဟန်ဟက်ကပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်အဖြစ်ဘသူကိုလက်ခံမလဲဆိုတဲ့ကိစ္စအပေါ်အခုထိဘာမှဆုံးဖြတ်ထားတာမျိုးမရှိသေးဘူးလို့ကုလသမဂ္ဂအတွင်းမှူးချုပ်ရဲ့လက်ထောက်ပြောခွင့်ရသူဖာဟန်ဟက်ကပြောကြားလိုက်တာပါဗုဒ္ဓဟူးနေ့ကနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာပြုလုပ်တဲ့နေ့စဉ်ပုံမှန်သတင်းစာရှင်းလင်းပွဲအတွင်းသတင်းတောက်တဦးကကုလသမဂ္ဂဆိုင်ရာမြန်မာတန်အမတ်ကြီးအပြောင်းအလဲရှိလာနိုင်ခြင်းရှိမရှိဆိုတဲ့မေးမြန်းချက်ကိုသူကဖြေကြားလိုက်တာဖြစ်တယ်လို့ BOE သတင်းမှာဖော်ပြထားတာတွေ့ရပါတယ်လက်ရှိအခြေအနေမှာတော့ကျွန်တော်တို့ရဲ့ရည်တည်ချက်ကအရင်တုန်းကပြောထားတာနဲ့ဘာမှအပြောင်းလဲမရှိသေးပါဘူး။ပြီးခဲ့တဲ့လအနည်းငယ်ကကျွန်တော်တို့ပြောထားတဲ့အတိုင်းပါပဲ။အပြောင်းလဲတစ်စုံတရာရှိတယ်လို့မကြားရသေးပါဘူး။အကယ်၍ဒီကိစ္စမှာအငင်းပွားမှုတစ်စုံတရာရှိလာခဲ့ရင်စစ်စစ်လက်ခံရေး Credential Comedy ဆိုတာရှိပါတယ်။အဲ့ဒီ Comedy ကဆုံးဖြတ်သွားမှာပါ။အခုတော့တစ်စုံတရာဆုံးဖြတ်ထားတာမျိုးမကြားမိသေးပါဘူးလို့လက်ထောက်ပြောခွင့်ရ Fire Hack ကပြန်ပြောခဲ့တယ်လို့ဆိုပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်အဖြစ်နယူးယောက်မှာတာဝန်ထမ်းဆောင်နေတဲ့တန်အမတ်ကြီးဦးကျော်မိုးထွန်းနေရာမှာဝါရှင်တန် DC မြို့တော်ကစစ်တပ်မှုအောင်သူရင်းကိုအစာထုတ်ခံထားပေးဖို့အကြမ်းဖက်စစ်ကောင်စီကကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ထံအကြောင်းကြားစာပေးပို့ထားတယ်လို့သိရပါတယ်။ဦးကျော်မိုးထွန်းဟာ2020အောက်တိုဘာလကစလို့နယူးယောက်ကုလသမဂ္ဂရုံးချုပ်မှာမြန်မာအမြဲတမ်းတန်အမတ်ကြီးအဖြစ်တာဝန်ယူခဲ့တာဖြစ်ပြီးစစ်တပ်ကအာဏာသိမ်းပြီးနောက်ဖေဖော်ဝါရီ26ရက်နေ့မှာသူ့အနေနဲ့အာဏာသိမ်းစစ်တပ်ကိုကိုယ်စားမပြုဘဲရွေးကောက်ခံပြည်သူအစိုးရကိုသာကိုယ်စားပြုတယ်လို့ကုလသမဂ္ဂအထွေထွေညီလာခံမှာကြေညာခဲ့တာကြောင့်မြန်မာပြည်သူတွေရဲ့အားပေးထောက်ခံခြင်းကိုခံခဲ့ရသူလည်းဖြစ်ပါတယ်ခင်ဗျာ။အကြမ်းဖက်စစ်ကောင်စီရဲ့ရန်ကနေပြည်သူကိုအကာအကွယ်ပေးနိုင်ဖို့ပြည်သူကြားကနေပေါက်ဖွားလာကြတဲ့တိုင်းရင်းသားညီနောင်တွေနဲ့ဒေသအခြေပြုပြည်သူ့ကာကွယ်ရေးတပ်တွေပူးပေါင်းပြီးခုခံကာကွယ်စစ်တွေဆင်နွှဲလျက်ရှိကြတယ်လို့အောင်ပွဲတွေလည်းရရှိနေခဲ့ပြီဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေရဲ့ရှုံးနိမ့်မှုတွေတိုင်းရင်းသားညီနောင်တော်လန်ရေးတပ်ဖွဲ့တို့ရဲ့အောင်မြင်မှုတွေနဲ့သက်ဆိုင်တဲ့သတင်းတွေကိုပြည်သူ့အောင်ပွဲအထူးသတင်းအနေနဲ့စူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကဲအခုပထမဆုံးသတင်းအနေနဲ့ကတော့ဘော်လခဲမှာကရင်ပြည်လက်နက်ကိုင်ပူးပေါင်းအဖွဲ့ကမိုင်းဆွဲတိုက်ခိုက်လို့စစ်ကောင်စီကတပ်တွေအထိနာခဲ့တဲ့သတင်းဖြစ်ပါတယ်။ကရပြည်နယ်ဘော်လခဲမြို့နယ်မှာကရင်ပြည်လက်နက်ကိုင် KNPP KNDF ပူးပေါင်းအဖွဲ့နဲ့အာဏာသိမ်းစစ်တပ်အကြမ်းမှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားခဲ့ပြီးတော့ယနေ့အထိစစ်ရေးတင်းမာနေဆဲဖြစ်တယ်လို့ KNDF ပြောရေးဆိုခွင့်ရှိသူကပြောပါရယ်ဘော်လခဲမြို့နယ်နန်းဖဲရွာဘက်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေကိုကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP နဲ့ကရင်ပြည်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF တို့ပူးပေါင်းပြီးမိုင်းဆွဲတိုက်ခိုက်ခဲ့လို့တိုက်ပွဲတွေဖြစ်ခဲ့တာလို့ဆိုပါရယ်ဇူလိုင်16ရက်18ရက်နဲ့19ရက်တွေမှာဖြစ်ခဲ့တဲ့တိုက်ပွဲတွေအတွင်းမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိပေမဲ့အရေးအတွက်ကိုအတိအကျအတိမပြုနိုင်ဘူးလို့ KNDF ကဆိုပါတယ်။ကျွန်တော်တို့ကမိုင်းဆွဲတိုက်ခိုက်တယ်ပြီးတော့ပျောက်ကြားစနစ်နဲ့တိုက်ပြီးကျွန်တော်တို့တွေကလုံခြုံတဲ့နေရာသွားလိုက်တယ်အဲ့ဒီလိုဆိုတော့သူတို့ဘက်ကဘယ်နှဦးထိခိုက်ဒဏ်ရာရတယ်ဆိုတာအတိအကျမသိရဘူးလို့ KNDF တာဝန်ရှိသူကပြောပါတယ်။ဒီကနေ့မနက်မှာလဲစစ်ကောင်စီကစစ်ကြောင်းနှစ်ကြောင်းနဲ့ထိုးစစ်ဆင်လာတာရှိလို့တိုက်ပွဲဆက်လက်ဖြစ်ပွားနိုင်ခြင်းရှိတယ်လို့သူကဆိုပါတယ်။လက်တလောတိုက်ပွဲတွေမှာစစ်ကောင်စီတပ်ကလက်နက်ကြီးတွေကိုရန်တမ်းပစ်ခတ်ခဲ့တာကြောင့်နန့်ဖဲရွာအပါအဝင်အနီးပတ်ဝန်းကျင်ကဒေသခံ1000ကျော်လောက်ဟာဘေးကင်းမဲ့ထင်တဲ့နေရာတွေစီကိုတိမ်းရှောင်နေရတယ်လို့ဆိုပါတယ်။
ကယားပြည်နယ်မှာမေလ20ရက်ကနေဇွန်လပထမဘက်အထိတိုက်ပွဲတွေဖြစ်ခဲ့လို့ဒေသခံအများအပြားစစ်ဘေးတိမ်းရှောင်ခဲ့တာမှာအခုအချိန်အထိနေရက်မပြောင်းသေးသူတွေရှိနေပါတယ်ဇွန်လလေကနေလက်ကုံပိုင်းအထိတိုက်ပွဲတွေရပ်ဆိုင်းခဲ့ကြပေမဲ့ဇူလိုင်လဆန်းကစပြီးလွိုက်ကော်မြို့နယ်မှာ KNPB နဲ့စစ်ကောင်စီတပ်တွေမကြာခဏဆိုသလိုတိုက်ပွဲတွေဖြစ်ပွားလာတာဖြစ်ပါတယ်ဇွန်လ1ရက်ကနေ12ရက်အတွင်းလွိုက်ကော်မြို့နယ်မှာ KNPB နဲ့စစ်ကောင်စီတပ်တိုက်ပွဲ8ကြိမ်ဖြစ်ပွားခဲ့ပါတယ်။ဘောလ်ခဲမြို့နယ်မှာလည်းဇွန်လ16ရက်ကနေ19ရက်အတွင်းမှာတိုက်ပွဲ3ကြိမ်ထက်မနည်းဖြစ်ခဲ့လို့စစ်ဘေးရှောင်တွေထပ်မံပေါ်ပေါက်ခဲ့တာပါ။ကဲဆက်လက်တင်ဆက်ပေးမှာကတော့ KIA တပ်မဟာ3နယ်မြေအတွင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့တဲ့သတင်းဖြစ်ပါတယ်။ကချင်ပြည်နယ်ဗမော်ခရိုင်ရှိ KIA အမှတ်3တပ်မဟာအမှတ်21လှုပ်ရှားတရင်နယ်မြေဘန်ဝိုင်ကျေးရွာဘွန်ရောချောင်းတံတားအောက်ဖက်အနီးမှာဇွန်လ19ရက်နေ့ကစစ်ကောင်စီတပ်စစ်ကြောင်းတွေနဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသတင်းရရှိပါတယ်။စစ်ကောင်စီစစ်ကြောင်းတွေက KIA တပ်ရှိရာကိုပစ်ခတ်လှုပ်ရှားလာတဲ့အတွက်တိုက်ပွဲဖြစ်ပွားရခြင်းဖြစ်တယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမုံကြီးဒေသရှိ KIA အမှတ်30တပ်မဟာအမှတ်1တပ်ရင်းနယ်မြေရှိဗန်ဒိန်ကျေးရွာဟောင်းနေရာမှာလဲဇူလိုင်လ19ရက်နေ့က KIA တပ်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားကြောင်းလည်းသိရပါဗျ။စစ်ကောင်စီတပ်တွေဟာနမ်မော်ဘက်ကိုစစ်အင်အားတိုးချဲ့လှုပ်ရှားလာတဲ့အတွက် KIA ကတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်တွေကမုံကြီးပြူဟာဂုံးကနေတိုက်ပွဲဖြစ်တဲ့နေရာတွေကိုလက်နက်ကြီးတွေနဲ့ပစ်ကူခဲ့ကြတယ်လို့လည်းသိရပါဗျ။ထိခိုက်ကြဆုံးမှုအရေအတွက်ကိုတော့အတိအကျသိရှိရခြင်းမရှိပါဘူး။ခုသတင်းတစ်ခုကတော့မင်းတပ်မှ CDF နဲ့စစ်ကောင်စီတပ်အပြစ်ခတ်ရစဲရေးပြက်ပြဲပြီးတိုက်ပွဲပြန်ဖြစ်ခဲ့တဲ့သတင်းဖြစ်ပါတယ်။မင်းတပ်မြို့နယ်ချင်းပြည်ကာကွယ်ရေးတပ်ဖွဲ့ CDF နဲ့အာဏာသိမ်းစစ်ကောင်စီတို့ရဲ့အပြစ်ခတ်ရစဲရေးဟာတလမပြည့်ခင်မှာပြက်ပြဲခဲ့ပြီးတော့ယနေ့မနက်မှာတိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပါတယ်။မင်းတပ်မြို့နယ်ရွှေတွန်းတူးရွာအနီးမှာယနေ့မနက်6နာရီ45မိနစ်လောက်ကတိုက်ပွဲဖြစ်ခဲ့တာလို့ CDF တာဝန်ရှိသူတဦးကပြောပါတယ်။တိုက်ပွဲဖြစ်ပွားရတာဟာစစ်ကောင်စီတပ်ကထိုးစစ်ဆင်လာတာကြောင့်လို့သူကဆိုပါတယ်တိုက်ပွဲမှာထိခိုက်မှုတွေရှိတယ်လို့ကြားသိရပေမဲ့အတိအကျအတိမပြုတ်နိုင်သေးဘူးလို့လည်းပြောပါတယ်ထိခိုက်မှုကတော့လောလောဆယ်ပြောလို့တော့မရသေးဘူးအကြမ်းမြင့်တော့သိထားတယ်ဒါပေမဲ့ confirm လုပ်ဖို့တော့လိုတယ်အခုကတိုက်ပွဲဖြစ်နေတုန်းဆိုတော့တေချာမပြောရသေးဘူးလို့ CDF တာဝန်ရှိသူကဆိုပါတယ်မင်းတပ်မျိုးမှာပြီးခဲ့တဲ့ AB လတုန်းကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြောင်းစန္ဒထုတ်ဖော်တဲ့ပြည်သူတွေကိုဖမ်းဆီးတာအကြမ်းဖက်ပစ်ခတ်တာတွေကြောင့်CDF နဲ့စစ်ကောင်စီတပ်တွေအကြားမှာတိုက်ပွဲတွေဖြစ်ခဲ့တာလို့မင်းတပ်မျိုးနဲ့ပြည်သူ့အုပ်ချုပ်ရေးသတင်းအဖွဲ့ကထုတ်ပြန်ထားပါတယ်တိုက်ပွဲကာလတလာခွဲအတွင်းတိုက်ပွဲအကြိမ်20ကြော်ဖြစ်ပွားခဲ့တာမှာစစ်ကောင်စီတပ်ဖွဲ့ဝင်200လောက်သေဆုံးခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်အဲဒီနောက်ဇွန်လ23ရက်မှာတော့ CDF တွေနဲ့စစ်ကောင်စီတို့ညှိနှိုင်းပြီးအပြစ်အခတ်ရစဲရေးလှုပ်ဆောင်ခဲ့ပါတယ်ယခုလမှာအပြစ်ရက်ထပ်မံတက်တန်းတိုးဖို့ညှိနှိုင်းကြရမှာတော့သဘောတူညီမှုတွေမရလို့အခုလိုတိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့တာလို့လဲ CDF တာဝန်ရှိသူကပြောပြပါတယ်ခင်ဗျာဆလဘီကရင်ပြည်နယ်ဖားပွန်မြို့နယ် KNU တပ်မဟာ9ထိန်းချုပ်နေမြေမှာဇူလိုင်20ရက်မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်9ဦးမိုင်းထိသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်လို့ KNU ကဒီနေ့ထုတ်ပြန်ပါတယ်ဇူလိုင်18ရက်ကစစ်ကောင်စီတပ်နဲ့နေကြားဆောင်တပ် BGF တပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့စစ်ရင်တန်းကားတစီမိုင်းထိပေါက်ကွဲခဲ့တဲ့နေရာကိုစစ်တပ်ကမနေ့ကလာရောက်စစ်ဆေးစဉ်ထပ်မံပြီးမိုင်းတလုံးပေါက်ကွဲခဲ့တာလို့ဒေသခံတွေကဆိုပါတယ်အဲ့ဒီပေါက်ကွဲမှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ယောက်နေရာမှာပဲတည်ပြီး6ယောက်ဒဏ်ရာရတယ်လို့ DVB သတင်းမှာဖော်ပြထားတာပါကရင်ပြည်နယ် KNU KNLA တပ်မဟာ9နေမြေမှာစစ်ကောင်စီတပ်နဲ့ KNLA တပ်တွေရဲ့ထိတွေ့တိုက်ပွဲတွေမှာစစ်ကောင်စီအဖွဲ့ဝင်တွေယာနဲ့ချီတေဆုံးခဲ့ပြီးစစ်ကောင်စီအခြေစိုက်စခန်းတချို့ကိုလည်းKNU ကတင်းယူထားကြောင်း KNU ထုတ်ပြန်ချက်တွေအရသိရပါဗစကိုင်းတိုင်းပလဲမြို့နယ်ထဲမှာ PDF မြိုင် PDF ပလဲနဲ့ PDF ရင်းမပင်တို့ပူးပေါင်းပြီးတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား14ယောက်တေပြီး PDF ဘက်ကတဦးကြဆုံးခဲ့တယ်လို့မြိုင် PDF ကဇူလိုင်20ရက်နေ့မှာကြေညာပါဗပလဲ PDF နဲ့စစ်ကောင်စီတပ်တွေဇူလိုင်18ရက်နေ့မှာတိုက်ပွဲ2ကြိမ်ဖြစ်ပွားတဲ့အနက်မြိုင် PDF ကဒုတိယအကြိမ်မှာပူးပေါင်းတိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီရဲ့တပ်သား6ယောက်သေဆုံးခဲ့တယ်လို့ဆိုပါရယ်ဇူလိုင်လ19ရက်နေ့မှာတော့ PDF ပလဲ PDF မြိုင်နဲ့ PDF ရင်းမပင်တို့ပူးပေါင်းတိုက်ခိုက်တာကြောင့်စစ်တပ်က6ယောက်ထပ်မံသေဆုံးပြီးတော့
ပလဲ PDF ကတပ်ဖွဲ့ဝင်တယောက်တိုင်းပြည်အတွက်အသက်ပေးသွားတယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်တွေဟာလက်ရှိအချိန်ကြိုပင်ရွာမှာတက်ဆွဲထားပြီးထွက်ပြေးတဲ့အပြစ်မဲ့ရွာသားနှစ်ဦးကိုပစ်တက်ထားတယ်လို့ဒေသခံတွေကဆိုပါတယ်။အလားတူပဲမကွေးတိုင်းဒေသကြီးပေါ့မြို့နယ်ကြည်ငိုတောင်ဤမှာဇူလိုင်19ရက်နေ့ညကမိုင်းနှင်းမိပြီးစစ်ကောင်စီတပ်သား12ယောက်ခန့်တေဆုံးခဲ့တယ်လို့ပေါ့မြို့နယ် PDF ရဲ့ကြေညာချက်ထဲမှာဖော်ပြပါရှိပါတယ်။ပေါ့ PDF အဖွဲ့ကကြည်ငိုတောင်ဤမှာမိုင်းထောင်ထားတာကိုစစ်ကောင်စီတပ်ဖွဲ့ကနင်းမိပေါက်ကွဲခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရသူတွေရှိတယ်လို့ PDF အဖွဲ့တာဝန်ရှိသူတယောက်က DVB ကိုပြောပြခဲ့တာပါ။ပေါ့မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကို PDF အဖွဲ့ကမိုင်းထောင်တိုက်ခိုက်နေတာဖြစ်ပြီးနှစ်ရက်အတွင်း56ယောက်တုတ်တင်နိုင်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ပွဲများရဲ့ဖြစ်စဉ်နဲ့နှစ်ဖက်သေဆုံးကြဆုံးမှုအခြေအနေတွေနဲ့ပတ်သက်ပြီးစစ်ကောင်စီမီဒီယာတွေမှာတော့ထုတ်ပြန်ထားတာမရှိသေးပါဘူးခင်ဗျာ။ COVID-19 တန်ရာဖြင့်သေဆုံးသောလူနာများကိုကင်တွယ်ထိန်းသိမ်းရန်လမ်းညွှန်ချက်ကိုဗစ်ရောဂါမဟုတ်သောသေဆုံးသည့်အကြောင်းရင်းကိုတိကျသေးကြစွာသိရှိပြီးသေဆုံးသူ၏ရောဂါသွင်ပြင်လက္ခဏာသည်ကိုဗစ်ရောဂါနှင့်ကိုက်ညီမှုမရှိကြောင်းသိကြပါကပုံမှန်လိုရိုးလုပ်စဉ်အတိုင်းသေဆုံးသူ၏ကိုယ်ခန္ဓာကိုကင်တွယ်ထိန်းသိမ်းနိုင်ပါသည်ကိုဗစ်တန်ရာဖြင့်သေဆုံးသူ၏ကျန်ရသောကိုယ်ခန္ဓာကိုကင်တွယ်ထိန်းသိမ်းရသူများအနေဖြင့်ကိုဗစ်ရောဂါပိုးသည်သေဆုံးသူ၏ကိုယ်ခန္ဓာမှထွက်သောအရေးများမှတဆင့်ကူးစက်နိုင်ကြောင်းတေချာစွာသိရှိနားလည်ရန်လိုအပ်ပါသည်ကိုဗစ်ရောဂါကူးစက်နှုန်းသည်ကိုဗစ်ရောဂါပိုးသေဆောင်သူအသက်ရှင်စဉ်တွင်ပုံမမြင့်မားသော်လည်းရောဂါကူးစက်ပြန့်ပွားမှုကိုတတ်နိုင်သမျှရှော့ချစေနိုင်ရေးအတွက်လမ်းညွှန်ချက်များကိုတေချာစွာလိုက်နာတင်ပါသည်ယခုလက်ရှိအခြေအနေ၌မြန်မာနိုင်ငံတွင်ကိုဗစ်ရောဂါသည်တနိုင်ငံလုံးအတိုင်းအတာထိပြန့်ပွားလာနေသည်ကိုတွေ့ရှိရပါသည်ကမ္ဘာကယောဂဖြစ်သည့်ကိုဗစ်ယောဂတန်ရာကြောင့်လူအများအပြားသေဆုံးမှုဖြစ်ပွားနေသည်ကိုလည်းစိတ်မကောင်းစွာတွေ့ရှိရပါသည်။ယခုအချိန်ကသည်ကမ္ဘာကယောဂကိုဗစ် -19 စိုက်ကပ်နေခြင်းဖြစ်သောကြောင့်ယောဂကူးစက်ပြန့်ပွားမှုကိုရှော့ချထိန်းသိမ်းနိုင်ရန်ဤကာလအတွင်းသေဆုံးသူများကိုကိုဗစ်တန်ရာလူနာဖြစ်သတ်မှတ်၍သေဆုံးသူ၏ကိုယ်ခန္ဓာကိုကင်တွယ်ထိန်းသိမ်းရာတွင်လိုင်းနာကျင့်သုံးနိုင်ရန်ယခုလမ်းညွှန်ချက်များကိုထုတ်ပြန်ရခြင်းဖြစ်ပါသည်။ရည်ရွယ်ချက်သေဆုံးသူတို့၏ကိုယ်ခန္ဓာကိုဂုံတိတ်ခါရှိရှိလေးစားသမှုဖြင့်ကင်ကြွယ်ထိန်းသိမ်းနိုင်စေရန်ဒေတာအလိုက်ကိုယ်ခွေယုံကြည်မှုအလိုက်ဓလေ့ထုံးတမ်းများနှင့်အညီဆောင်ရွက်ရာတွင်လည်းပတ်ဝန်းကျင်ကလက်ရောနိုင်သောသတ်မှတ်ပေါင်းတွင်မှယောဂကုသပြန့်ပွားမှုကိုရှော့ချထိန်းချုပ်နိုင်သောနည်းလမ်းများအတိုင်းစနစ်တကျလုံဆောင်နိုင်စေရန်အရေးအကြီးဆုံးအချက်မှာသေဆုံးသူနှင့်ထိတွေ့ထားသောမိသားစုဝင်များနှင့်သေဆုံးသူ၏ကြံ့ရစ်သောကိုယ်ခန္ဓာကိုကင်ကြွယ်ထိန်းသိမ်းရသောလုပ်ငန်းစဉ်တွင်ပါဝင်ရသူအလုံးတို့ယောဂကုသခံရခြင်းမှာအကအကွယ်ပေးနိုင်ရန်တို့ဖြစ်ပါသည်ဆေးရုံဆေးခန်းတွင်မဟုတ်ဘဲကိုဗစ်တန်ရာဖြင့်သေဆုံးသူ၏မိသားစုဝင်များလိုက်နာရန်လမ်းညွှန်ချက်သေဆုံးသူ၏ကိုယ်ခန္ဓာကိုမလိုအပ်ဘဲကင်တွယ်ပွေဖက်ခြင်းမပြုရန်သေဆုံးသူ၏ကိုယ်ခန္ဓာကိုထိတွေ့ကင်တွယ်မိပါကမိမိလက်ကိုရေနှင်းဆက်ပြာတို့ဖြင့်အနည်းဆုံးစက္ကန့်20ခန့်သေချာစွာဆေးကြောရန်အခန်းတွင်တွင်တဦးနှင့်တဦးအနည်းဆုံး6ပေအကွာမှနေရန်နီးစပ်ရာကျန်းမာရေးဝန်ထမ်းဒို့မဟုတ်မိသားစုဆရာဝန်ကိုတယ်လီဖုန်းဖြင့်ဆက်သွယ်အကြောင်းကြားရန်ကျန်းမာရေးဝန်ထမ်းဆရာဝန်များလိုက်နာရန်လမ်းညွှန်ချက်ကိုဗစ်ရောဂါတန်ရာဖြင့်သေဆုံးသည်ဟုဆက်သွယ်အကြောင်းကြားလာပါကသေဆုံးသူ၏အိမ်ဝင်တွင်ရေနှင့်ဆက်ပြာတို့ဖြင့်အနည်းဆုံးစက္ကန့်20လက်စီရန်ရှင်နဲ့ဆက်ပြာအဆင်မပြေပါကလက်တန့်စီရီအသုံးပြုရန်တေဆုံးသူ၏ခန္ဓာကိုယ်ထားရှိသောအခန်းတွင်သို့အခြားသူများမဝင်ရောက်စေရန်ဒရိပေးလမ်းညွှန်ရန်တေဆုံးသူ၏မိသားစုဝင်များနှင့်အနည်းဆုံး6ပေအကွာတွင်နေထိုင်ရန်တေဆုံးသောအတီးပြုရန်လူနာ၏ကိုယ်ခန္ဓာကိုကင်တွယ်ဆန်းသက်ရမည်ဆိုပါက PPE တကိုယ်ရေးကာကွယ်ရေးဝတ်စုံကိုစနစ်တကျအပြည့်အစုံဝတ်ဆင်ရန်မိမိမျက်လုံးနှာခေါင်းနှင့်ဗစက်တို့ကိုပုတ်တက်ကင်တွယ်ခြင်းမပြုမိအောင်ဂရုပြုရန်လေဝင်လေထွက်ကောင်းစေရန်အခန်းရှိပြတင်းပေါက်များကိုဖြန့်ထားဖို့အကြံပေးရန်တိတ်ဆုံးသူ၏ကိုယ်ခန္ဓာကိုနေအိမ်အဆောက်အဦမှရွှေ့ပြောင်းတည်ဖို့ရန်လမ်းညွှန်ချက်
သေဆုံးသူ၏ကိုယ်ခန္ဓာကိုကင်တွယ်ထိန်းသိမ်းမိသူများလိုက်နာရန် PPE တကိုယ်ရေးကာကွယ်ရေးဝတ်စုံကိုဝတ်စုံပြီးတစ်ခါသုံးလက်အိတ်တစ်ခါသုံးဝတ်ယုံခွဲစိတ်ခန်းသုံးမျက်နှာဖုံးနှင့်နှာခေါင်းစည်းမျက်မှန်ဝတ်ဆင်ကြပါသည်ကိုဗစ်ရောဂါကာကွယ်ရေးလမ်းညွှန်ချက်များကိုသေဆုံးသူ၏မိသားစုဝင်များလိုက်နာစေရန်ကြီးကြပ်ညွှန်ကြားရန်နှင့်အခန်းတွင်မှမိသားစုဝင်အားလုံးထွက်ပေးဖို့မြစ်တာရက်ခံရန်တည်ဆုံးပြီးခါကြလူနာကိုရွှေ့ပြောင်းချိန်တွင်ထွက်လာသောလေနှင့်အရေးအနည်းငယ်ကလည်းရောဂါကူးစက်နိုင်သောအန္တရာယ်ရှိသဖြင့်လူနာရွှေ့ပြောင်းချိန်တွင်တည်ဆုံးသူ၏ပါးစပ်ကိုနှာခေါင်းစည်း Max တက်ပြီးမှရွှေ့ပြောင်းပါရန်ရုပ်အလောင်းထည့်သွင်းနိုင်သည့်အိတ်များအသုံးပြုခြင်းဖြင့်သေဆုံးသူ၏ကိုယ်ခန္ဓာမှထွက်သောအရေးများဘေးပဝန်းကျင်သို့ဖိတ်ဆင်ခြင်းမှကာကွယ်နိုင်ုံသာမကသေဆုံးသူ၏အရှက်သိခါကိုလုံခြုံစေရန်ကာကွယ်နိုင်မည်ဖြစ်ပါသည်ကမ္ဘာ့ကျန်းမာရေးအဖွဲ့၏လမ်းညွှန်ချက်သေဆုံးသူ၏ကိုယ်ခန္ဓာကိုအဝတ်ဖြင့်ပတ်၍မကြမီအချိန်တွင်ရင်ခွဲယုံသို့ပို့ရန်ရင်ခွဲယုံမပို့မီသေဆုံးသူ၏ခန္ဓာကိုယ်ကိုပိုးသက်စေဖြင့်တန့်စင်ရန်မလိုအပ်ပါရုပ်အလောင်းထည့်နိုင်သောအိတ်များကိုကိုယ်ခန္ဓာအရေးများအလွန်အမင်းထွက်နေသောရုပ်အလောင်းများမှလွဲ၍မဖြစ်မနေအသုံးပြုရန်မလိုအပ်ပါရုပ်အလောင်းထည့်သောအိတ်သို့မဟုတ်အခေါင်းကိုပိုးသက်စေရည်ဖြင့်အပြင်မှပိုးတိုက်တန့်စင်ရန်လိုအပ်ပါသည်ရုပ်အလောင်းပြင်ဆင်ခြင်းလမ်းညွှန်ချက်ကိုဗစ်ဗိုင်းရပ်စ်ပိုးသည်အရေးခန်းတွင်ထည့်ထားသောသေဆုံးသူ၏ကိုယ်ခန္ဓာပေါ်တွင်ညီမျှအချိန်ကြာအောင်ရှင်သန်နိုင်မည်ကိုရုံကြီးစိတ်ချရသည့်တွေ့ရှိချက်မျိုးမရှိတော့ကြောင်းအရေးခန်းတွင်ထည့်သွင်းထားစီကမူကူးစက်နိုင်ရည်ရှိနေသည့်ကြောင်းသတိပြုစေလိုပါသည်ယောဂအခန်းရှိသူများနှင့်ကိုဗစ်ယောဂကူးစက်နိုင်ရည်များသောအုပ်စုတွင်ပါဝင်သူများအနေဖြင့်ကိုဗစ်တန်ရာဖြင့်သေဆုံးသူ၏ရုပ်အလောင်းကိုထိတွေ့ကင်တွယ်ခြင်းမပြုမိစေရန်အထူးသတိပြုရမည်၎င်းတို့အနေဖြင့်တကူရေးကာကွယ်ရေးဝတ်စုံ PPE ဝတ်ဆင်သည်ဖြစ်စေမဝတ်ဆင်သည်ဖြစ်စေရုပ်အလောင်းကိုပြင်ဆင်သည့်လုပ်ငန်းစဉ်များဖြစ်သည့်ရေချိုးတန့်စင်ခြင်းအဝတ်လဲလဲဝတ်ဆင်ပေးခြင်းစသည့်မြည်သည့်နေရာများပါဝင်ခြင်းမပြုရန်သတိပေးရပါမည်ရုပ်အလောင်းပြင်ဆင်ခြင်းသည်မဖြစ်မနေပြုလုပ်ရမည့်လုပ်ငန်းစဉ်မျိုးမဟုတ်သောကြောင့်ကိုဗစ်ကပ်ရောဂါဆက်ရောက်နေချိန်တွင်ရက်ဆိုင်ထားခြင်းကပုံမိုတင့်လျော်ပါမည်ကမ္ဘာ့ကျန်းမာရေးအဖွဲ့၏လမ်းညွှန်ချက်သေဆုံးသူ၏မိသားစုဝင်များကရုပ်အလောင်းကိုကြည့်ရှုလိုပါကအိမ်တွင်သို့မဟုတ်ရင်ခွဲယုံတွင်ကြည့်ရှုခွင့်ပြုနိုင်တော့လဲထိတွေ့ကင်တွယ်ခြင်းပွေဖက်နှမ်းရှုပ်ခြင်းတို့ကိုခွင့်မပြုသင့်ပေကိုဗစ်ကာကွယ်ရေးစည်းကမ်းများကိုအချိန်ပြည့်စနစ်တကျလိုက်နာစေသင့်ပါသည်ကိုဗစ်ပိုးကူးစက်နိုင်ခြင်းမှာဆက်လက်ရှိနေသေးသောကြောင့်သေဆုံးသူ၏ကြံရှိပစ္စည်းများကိုလည်းအမှတ်တရအဖြစ်အိမ်တို့ပြန်၍တည်ဆောင်ခြင်းမျိုးမပြုလုပ်ရန်တားမြစ်ရပါမည်ဒေတာအလိုက်ကိုးကွယ်ယုံကြည်မှုအလိုက်တတ်မှတ်ရက်အတိုင်းညီမြုပ်ခြင်းဂူသွင်းခြင်းဖြစ်စေမိတကြိုခြင်းဖြစ်စေခွင့်ပြုနိုင်ပါသည်။နာရီအခမ်းအနားပြုလုပ်ခြင်းယောဂကုသပြန့်ပွားနှုန်းလျှော့ချနိုင်စေရေးအတွက်နာရီတို့လိုက်ပါပို့ဆောင်သူဥယေကိုဒေတာဆိုင်ရာစီမင်းစည်းကမ်းအရာဥယေအနည်းဆုံးသာခွင့်ပြုတင်ပါသည်။လိုက်ပါပို့ဆောင်သူတိုင်းကမျက်နှာနှင့်နှာခေါင်းစည်းကိုအချိန်ပြည့်ဝတ်ဆင်စေရပါမည်။ကိုဗစ်ယောဂါကာကွယ်ရေးလမ်းညွှန်ချက်များအတိုင်းတဦးနှင့်တဦးကြားအနည်းဆုံး6ပေခွာ၍နေထိုင်ရပါမည်။သို့မှသာကိုဗစ်ယောဂါကူးစက်ပြန့်ပွားခြင်းကိုလျှော့ချစေနိုင်မည်ဖြစ်ပါသည်干烂带带带沙沙呀嘎的哟拉巴比女巫的女巫送别的女巫的女巫地球马女巫的女巫送对的女巫的女巫阿爸你阿不呢阿不我那时候哎呀差了ကိုအသက်ရှင်နေသေးတာသိရင်ကိုပဲတော်တော်ကံကောင်းတာကွာဘာကံကောင်းတာလဲနွေဦးရမင်းဟန်အဆုံးလည်းမရှိအစလည်းမရှိအော်လေယူကမင်းသိတဲ့အတိုင်းပဲလေကွာမိုးလင်းလို့ Facebook ဖွင့်ကြည့်လိုက်တာနဲ့ဘယ်သူတော့ဆုံးပြီဘယ်သူတော့အောက်ဆီဂျင်ပြတ်နေပြီဘ
ဘသူက positive ဖြစ်နေပြီနဲ့ဘာတစ်ခုမှကောင်းတဲ့ငုံမမြင်ရဘူးလေကွာအေးဒါကြောင့်မလို့ဩငါအသက်ရှင်ရှင်နဲ့노ထလာနိုင်သေးတာကံကောင်းတယ်လို့ပြောတာဩကွာအေးကွာမင်းပြောတာအမှန်ပဲနွေဦးရအခုငါတို့တိုင်းပြည်မှာဘာတွေဖြစ်နေတယ်လဲဆိုတော့ငဗစ်ကိုတိုက်ရမှာလားငပုကိုတိုက်ရမှာလားတော်တော်အာယုံစားအာယုံနောက်တယ်ကွာဩလေယူရတယ်ဘာအာယုံစားအာယုံနောက်เสียရှိလို့လဲကွာဒီငလူးမနှစ်ကောင်စလုံးငပုရောငဗစ်ရောအမြင့်တက်အောင်တိုက်ထုတ်ရမှာပဲဟောအေးမင်းပြောတဲ့ငပုနဲ့ငဗစ်နဲ့မှာအခုအရေးကြီးနေတာငဗစ်ကွာငဗစ်မင်းတို့ငါတို့အနည်းဆုံးဒုက္ခပေးမှာအဲ့ဒီကောင်ပဲအဲ့ဒါကြောင့်အဲ့ဒီငဗစ်ကိုငါတို့အရင်တိုက်ရမယ်ကွာဟိုငပုကိုတော့ခဏလျှော်ထားရမယ်သဘောပဲကွာလေယူလေယူဟေးမင်းပြောလိုက်ရင်တောက်တလွဲတွေပြီကွာဟာဘာတော့ကွာငဗစ်ကိုတိုက်ရမှာဒီငါလက်ခံတယ်အေးငပုကိုလျှော်ထားရအောင်မယ်ဆိုတဲ့အတွေ့ရတော့ကွာမင်းတော်တော်ညံ့သွားပြီလေယူကဟာမင်းကလေငါပြောတာဘာမှလို့လေကွာငပုကမင်းကိုသေအောင်မလုပ်နိုင်ဘူးငဗစ်ကသေအောင်လုပ်မှာမင်းနေမကမင်းအိမ်ကလူကြီးတွေရောမိသားစုရောအကြီးအကျယ်ဒုက္ခပြီးမှာငဗစ်ကွာငဗစ်ဩအေးငဗစ်ကဒုက္ခပြီးမှာလေအခုအသက်ရှင်နေကြတဲ့လူတွေလောက်ကိုပဲလေယူကဟုတ်လားမင်းသိထားမှာငဗစ်ထက်ဆိုးတဲ့တတော်ငပုဆိုတဲ့အကောင်ဒုက္ခပြီးလေအခုအသက်ရှင်နေတဲ့သူတွေနေမဟုတ်ဘူးလေနောင်လာနောင်သားမျိုးဆက်တွေအထီကိုလေအနာဂတ်ကြီးတစ်ခုလုံးကိုပါဒုက္ခပြီးမှာကွာမင်းသိလားဟမ်ဒါကတော့မင်းနည်းနည်းအတိတ်တရားဝုတ်တိဆန်သွားပြီနွေဦးရဒီမဲ့ငါပြောမယ်ပြောကြည့်စမ်းပါဦးမင်းတို့ကောင်တွေကလေဘယ်အချိန်ပြောပြောငပုကိုစော်မဲနှက်မဲပါပါလိမဲဆိုတာကြီးပဲဟုတ်တယ်လေအဲ့တော့ပြစ်စုံပန်တဲ့တဲ့ကိုမြင်အောင်ရှုကြည့်စမ်းအမေအဓိကနဲ့တာမညာကိုခွဲကြပြီးမြင်တတ်ရမယ်ကွာငပုလွန်တာလေလွန်တာပေါ့ကွာဒါမဲ့ဒီအချိန်မှာငပုကိုတိုက်ဖို့ငဗစ်ကိုအရင်တိုက်ရမယ်ကွာဟေးဟေးဟေးဟောလေမင်းကလေစာတန်ပေးတန်နေတဲ့တောင်ပြောတတ်လာပြီဟိုးကွာဟမ်ငါစာတက်ပါလေကွာမင်းပြောတာလည်းမှန်ပါတယ်လေယူရာအေးငပုကိုတိုက်ဖို့ငဗစ်ကိုအရင်တိုက်ရမယ်ဆိုတာလည်းငါလက်ခံတယ်ဒါပေမဲ့ကွာငဗစ်ပြီးမှငပုကိုရှင်းလို့တော့မရဘူးကွာမင်းကဘလို့ဘေပုံရွှေညံတော်စူးရောက်ထားလို့တော့ကွာပြောပါဦးဟာမင်းကြီးတော်ကြီးစူးရောက်ပါလားဟမ်စကားကောင်းပြောလို့ကွာအေးပြောပြောပြောစတာပါကွာကဲနေပါအောင်ရှင်းပါအောင်မင်းကငဗစ်နဲ့ငပုကိုဘလို့ရှင်တွဲပြီးတိုက်ထုတ်မှာတော့ဟာအေးအမေရှိလာတော့လေအဖြေရှိရမှာပေါ့ကွာဟုတ်မင်းကမင်းဖောက်လို့ရရနော်ပြောမှာဖြစ်မြန်မြန်ပြောအေးပါကွာအေးပါပါ sorry sorry နော်အေးဒီလိုရှိတယ်ကွာဟင်းပြောပါအခုကာလကငါတို့ညီမကြီးကအာနာအသိခံထားတာကတမျိုးကိုဗစ်ကိုအလူလဲခံနေရတာကတမျိုးနဲ့ကွာလူတွေလည်းတတော်ခက်ခက်ခဲခဲနဲ့ကြော်ဖြတ်နေကြတာကွာဒါပေါ့ပိုဆိုးတာကွာအာနာတိမ့်ထားတဲ့ငပုဆိုတဲ့ကောင်ကတနက်ရှိလို့အဟုတ်မှန်နေတာအုံနောက်မှမရှိပဲကွာဟေးတီတော့အခုလိုမျိုးကိုဗစ်တတရားလိုင်းနဲ့နှစ်ဖူးတွေဒူးတွေလည်းရင်ဆိုင်ရရောကွာတောင်ပြောမြောက်ပြောတွေနဲ့ဘာမှမေမေရရစီမံခန့်ခွဲနေတာမရှိဘူးဟေ့အေးဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ဟေးအီအောင်ကစကားတွေပဲပြောနေတော့တာပဲသူ့အတွေ့အကြုံမှာဘာရှိလဲတိလားဟာဘယ်တိမလဲကွာပြောစမ်းမအောင်တော်လည်းဒီမိုင်းလာတိုင်း तू နဲ့သူ့မိသားစုအကျိုးစီးပွားကိုအကာအကွယ်ပေးနိုင်မယ်ပြန်တိုက်ပေးမဲ့သူတွေမရှိလို့မဖြစ်ဘူးအေးအဲ့လူတွေမရှိရင် तू ခွေးဖြစ်မယ်ဆိုတာတိတော့မျိုးစာပင်နဲ့ခြာနေဖို့သူ့လူတွေကိုဗစ်မဖြစ်ရင်ပြီးရောကျန်တဲ့သူတွေဘာဖြစ်ဖြစ်အေးအဲ့လိုတောက်ချိုးချိုးနေတာဟေ့နော်အဲ့အတွေးနဲ့ပြည်သူအနုနီးနဲ့တက်နေတာဟေ့အေးကွာငါတို့ပြည်သူတွေလည်းအနေကျက်အသက်ရှူကျက်အသေးကျက်ဖြစ်နေကြတာမြင်ရတွေ့ရကြတာတော်တော်စိတ်မသက်သာစရာပဲကွာဟိုနေ့ကလေလေရေဝေးမှာအလောင်းနေတန်းစီပြီးတော့မင်းလည်းတွေ့မှာပါကွာဟုတ်တယ်ဟုတ်တယ်မိသူကြိုးဘူးလုံနေတာဒီညဆိုင်နေဆင်းပြီးတော့လုံနေကြရတယ်ကွာအေးဒါရင်ဘယ်ကမလဲကွာသူတို့တွေရက်တီရှင်တန်နိုင်ရေးတစ်ခုတည်းကိုကြည့်ပြီးတော့လေနိုင်ငံခြားမှုတွေအပြည့်မထွက်အောင်လို့နိုင်ငံခြားကုန်သွယ်ဂိတ်တွေကနေတွန်းလာမဲ့ကိုဗစ်ကာကွယ်ပစ္စည်းတွေမတွန်းရတော့ဘူးဆိုပြီးပိတ်ပစ်ခဲ့သေးတယ်ကွာအေးလေအဲ့ဒါတွေဟုတ်တယ်ဟုတ်တယ်ငါဟိုနေ့ကကြားရတာတကူကလေပြည်သူတွေအောက်ဆီဂျင်ရဖို့တန်းစီတဲ့နေရာမှာတနက်ဖောက်လူစုခွဲရတယ်ဆိုပဲကွာအေးလူစုခွဲတာကတနေရာလေယူရဟုတ်လားတချို့နေရာတွေမှာဆိုအောက်ဆီဂျင်ဖြည့်ပေးနေတဲ့စက်ရုံတော့မှပြည်သူတွေကိုဆက်မဖြည့်ပေးရဘူးရက်ဆိုပြီးအမိတ်လာပေးတာလေကွာဟာဘာလို့အဲ့လောက်ထိရုပ်မှအောက်တန်းကျစုပ်ပဲ့လိုက်ရတာလဲဒီတောက်ငပုကွာအေးမင်းအဲ့လိုပြောတာကြားတော့ငါရီးချင်းတယ်ကွာအမေဘာလို့လဲကွာဟာမင်းကတစ်ချိန်လုံးငပုကိုစာနာခဲ့တဲ့သူလေလေအမလေးကွာမစာနာပါဘူးကွာငါငဗစ်တွေငပုတွေဆိုရတဲ့ငါတို့ပြည်သူစစ်စစ်တွေဒုက္ခရောက်နေတာကိုဘယ်လိုရှင်းရမလဲဆိုတော့ပဲပြောမိတာပါကွာကိုဗစ်ဖြစ်နေတဲ့အချိန်မှာတော်လန်ရေးအကြောင်းတွေပြောတာကိုတော့ငါနားမထောင်နိုင်ဘူးနေဦးရာဟာဘယ်ဟုတ်မလဲလေယူရာဟမ်တော်လန်ရေးအကြောင်းဆိုတာအခုမင်းနဲ့ငါနဲ့ပြောနေတာလေတော်လန်ရေးပဲလေကွာဟွန်းအခုပဲကြည်လေမင်းတော့တောင်းကပူလို့ပြောထွက်နေပြီမလားဟေးဟေးဟေး
တူတူပြောစမ်းပါကွာ။ဟော။နားတော့လှုပ်ကနေထွက်မိတာကွာ။တော့ကြာ905နဲ့လာဆွဲနေပါဦးမေ။ဟမ်အမေ905နဲ့အဆွဲခံရမှာတော့ကြောက်တယ်ဗော။ဒါဘုံနေပြီကြောက်တာဗော။ငါမင်းလို့ထောင်ကြခံနိုင်တဲ့ကောင်မဟုတ်ဘူး။အေးပါအေးပါယုံပါတယ်။ဒါကြောင့်မင်းအခုထိအိမ်ထောင်ထောင်မကြသေးတာမဟုတ်ဘူး။ဟမ်ဟဲ့ရောအိမ်ထောင်မကြသေးတာတော့မဟုတ်ဘူးကွာ။အခုဆိုစစ်ကဖြစ်တော့မလို့လူမဖြစ်ကြောက်ပဲသေတော့မလို့လူနဲ့စစ်နဲ့ဖြစ်ကြမှာကွာမင်းကလည်းအချစ်ကိုရှာဖို့အချိန်မပေးသေးတာပါကွာအပြောကတော့ရွှေမဲမဲကွာအကကြမှာချူမဲမဲဖြစ်ရင်ပြီးတာပါပဲမလေးကွာအေးပါအေးပါစောင့်ကြည့်လိုက်ပါဒါနဲ့မင်းကတော့ရှင်းရမှာတခုကြံသေးတယ်မင်းငပုနဲ့ငဖြစ်နဲ့ကိုဘယ်လိုတူတွဲတိုင်မလဲဆိုရလေလင်းသမ်းပါဦးဩအေးအေးလေးယူလေးယူမင်းတိတ်ချင်နေတယ်ဗောဟုတ်လားအေးဟုတ်တယ်လေငါတိတ်ချင်လို့မင်းနေတာဗောကွာတော်လည်းလုတ်တယ်ဆိုတာကိုတော်ရဲတောင်ထဲမှာတနက်ကြီးကြီးခိုင်ပြီးတိုက်ဖို့ခိုက်ဖို့တိုက်ရဲခိုက်ရဲမှာလို့ထင်နေတာလားလေယူကနည်းနည်းဟောကွာအဲ့လိုမဟုတ်ဘူးလားကွာဟမ်ဘယ်ဟုတ်မလဲတာကြီးဟာတကယ်တော့ငါအမြဲတမ်းမင်းကိုရှင်းပြနေသလိုပဲလူတိုင်းဟာတော်လည်းသမားတွေဖြစ်နေတာကွာอือဟင်းကိုဗစ်ရောဂါကိုအကြောင်းပြပြီးငပုကပြည်သူကိုပညာပြနေတယ်လို့ငါတို့ကလည်းအဲ့ဒီငပုပညာပြန်ပြရမှာကွာအလေလုံစမ်းမအောင်စိတ်ဝင်စားသွားပြီဘယ်လိုပဲပုံဘာပညာကြီးပြရမှာလဲပြောစမ်းမအောင်ဒီလိုကွာအခုဆိုလူတို့ကသူတို့ကိုမယုံကြည်လို့အိမ်ဒီမှာအောက်ဆီဂျင်အိုးတွေကိုယ်ပိုင်ရှာယူထားကြတယ်ဟုတ်တယ်အရင်ကခေါင်းဆောင်ကောင်းတွေပရဟိတသမားကောင်းတွေကျမကြီးဝန်ထမ်းကောင်းတွေကြောင့်လူတို့ကယုံကြည်တယ်သူတို့တစ်ခုခုဖြစ်ပြီဆိုရင်ကွာရန်တင်းစင်တာကိုသွားတယ်ဟုတ်တယ်ဈေးရုံတွေအထူးပြင်ဆင်ထားတဲ့စင်တာတွေကိုသွားပြီးတော့ကုသမှုခံယူနိုင်တယ်ဆိုတဲ့အသိကိုရှိကြတယ်ပါဘောအခုတော့လူတိုင်းကဖြစ်ပြီးဟဲ့ဆိုရင်ကိုနီးကိုဟန်နဲ့အရင်ဆုံးကြော်တော့ကိုကြံစီနေကြပြီအေးကွာသူတို့အားထားယုံကြည်ရလောက်တဲ့ဆရာဝန်တွေပရာဟိတသမားတွေခေါင်းဆောင်တွေမရှိလို့သူတို့ကိုသူတို့လည်းပြန်ပြီးအားကုန်နေကြရတယ်ဟုတ်တယ်ဒါတော်လည်းရဲ့အတွက်အကွက်ကောင်းပေါ်လေယူကဟေးငါနားမလည်ဘူးနှွေဦးရဩကိုအသက်မသေးအောင်မနေကျူးစားပြီးလုံနေရတဲ့သူတွေကတော်လည်းရဲ့ကိုဘလို့လုံလုံနိုင်မှာတော့ဟာလေယူရမင်းလေတိလားခေါင်းတုံးဆိုရင်ဂျွန်းထိုးပဲစဟာဟိုက်ရနှစ်ပတ်လောက်နှစ်ပတ်လောက်စာဖက်ဆိုရင်တုတ်ပြီးလောက်ဖတ်ရောပိနေပြောရင်ခံအောင်မယ်အေးပါကွာပိနေပဲထားငါ့ကိုနားလေအောင်အရင်လင်းစမ်းပါဦးကွာငါဘူးကအခုဆိုဘာမှမလုပ်တော့ဘူးသူ့ရဲ့လက်ပါစိတ်တက်တွေအတွက်ပဲသူစဉ်းစားရတော့တယ်ဒါပေါ့ပြည်သူတွေတေးချင်းတေးပလေစီဆိုပြီးတော့လုပ်နေပြီဒီတော့ငါဘူးငါဖင်းနဲ့ပြန်တိုက်ရမယ်ဟေးဘယ်လိုတိုက်ရမှာလဲပြောမှဖြစ်ပြောစမ်းမှာကွာစန္ဒားတွေတိတ်မစောပါနဲ့ကွာပြောပြမှာပေါ့အေးပြောမယ်ဆိုလဲမမြန်ပြောကွာသိချင်းလာပြီငါဘူးကိုငါဖင်းနဲ့ဘယ်လိုပြန်တိုက်ရမှာလဲမင်းပြောတယ်တပြိုင်တည်းတော်လန့်ရေးဆိုတာအဲ့ဒါကိုပြောချင်တာလားကွာအေးဟုတ်တယ်ဒီလိုလေယူပါအခုဖြစ်နေပြက်နေတဲ့အခြေအနေတွေကိုမှတ်တမ်းနေယူထားရမယ်ပေါ့ဟုတ်ပြီအောက်ဆီဂျင်တွေတန်းစီနေရတဲ့ပြည်သူတွေရဲ့ဘဝတွေအောက်ဆီဂျင်ပိုက်တန်းလဲနေဆေးရုံမှာလက်မခံလို့လမ်းဘေးမှာထိုင်ဆောင်နေရတဲ့ပြည်သူတွေရဲ့ဘဝတွေအောက်ဆီဂျင်ပြတ်ပြီးတော့အသက်ရှူကျက်ပြီးမတည်တင်ပဲတည်သွားတဲ့ငါတို့ပြည်သူတွေရဲ့ဘဝတွေအေးတင်းကြိုင်မှာညာမိုးချုပ်တဲ့အထိအလောင်းတွေပုံပြီးတန်းစီနေရတဲ့ဘဝတွေဆေးဆိုင်တွေကိုပိတ်ခိုင်းတဲ့စာတွေမက်စ်တီအဝင်ပိတ်ခိုင်းတဲ့စာအာနာသိမ့်ပြီးတော့ဘူမတိကိုမတိတနက်ရှိပြီးတော့ကြံတာအကုန်သိမ့်အကုန်ဖမ်းအကုန်ဝန်ထမ်းထုတ်အကုန်ဖြတ်စီးလူရက်ခဲ့တဲ့အခြေအနေတွေကဘာလုံးဆိုင်ရာကတ်ယောဂါကြီးကိုရင်ဆိုင်ကြော်လွှားနေချိန်မှာဆရာဝန်တွေဟာသူ့ရဲကောင်းတွေဖြစ်နေကြတာကိုကိုအာနာလူကျင်တာတခုလေအတွက်နဲ့နှိကုတ်ခဲ့တာတွေဟုတ်ပါဘူးတက်တက်ခဲ့တာတွေဒါတွေကိုကဘာကြီးကိုသိအောင်လုပ်ရမယ်ကွာအေးကဘာကြီးမင်းသက်အံ့အားသင့်သွားအောင်လို့တင်ပြရမယ်ဟုတ်ပြီတစ်ဖက်ကကိုအသက်ရှင်ရည်တည်ရေးအတွက်ဂယုဒိဆိုင်နဲ့နေထိုင်ပြုမူရင်းနဲ့တစ်ဖက်ကလည်းကိုဗစ်ကိုလက်နဲ့တပွဲပြန်အသုံးချပြီးတော့ငပုတော်နိုင်ကြီးကိုငဗစ်နဲ့တိုက်ရမယ်လို့ပြောတာကွာ။အော်ဟုတ်ပြီ။ဘာလို့ကွာ။နေဦးတော်နိုင်ကြီးအစာပိုင်းမှာလုတ်ခဲ့ကြတယ်လို့မျိုးကီးဘုတ်ဖိုက်တာတွေရဲ့တော်နိုင်ကြီးစတင်မှုအချိန်ကောင်းပဲလေယူက။အေးကွာ။ဘင်းပြောတော့လေဟုတ်သားကွာ။အေးအဲ့ဒါတွေကတကယ်လို့ရမယ့်ကိစ္စတွေပဲကွာ။ကီးဘုတ်ဖိုက်တာတွေ။ဟုတ်တယ်ဟုတ်တယ်။တကယ်မဟုတ်ဘူး။နှစ်ကယ်သုံးကယ်ကွာ။နော်။အေးငါပြောနေတဲ့ငပုနဲ့ငဗစ်ကိုတပြိုင်တည်းတော်နိုင်ရမယ်ဆိုတာအဲ့ဒါ။တနက်နေ့မှာငပုကိုတော်လန်းနိုင်တာမဟုတ်ဘူးအေးငါတို့ပြည်သူတွေကညီလို့ရတော့ကွာငပုဘဝကိုစုပ်ပြတ်တတ်သွားအောင်လုပ်လို့ရတယ်ကွာသိလားအေးအဲ့ဒါတော့ကောင်းတော့ကောင်းတယ်ဒါပေမဲ့အဲ့လိုလုပ်ရင်အဖမ်းခံရမှာလားမင်းကြည့်ချက်လေးလုပ်ဩလာပြန်ပြီဒီကြောက်စိတ်ကကွာမင်းနဲ့တော့ခက်တယ်မင်းမကြောက်ဘူးလားဟောဟာဘာလို့ကြောက်အဲ့လေဟုတ်ပြီကြောက်ကွာဒီမှာရအောင်လေးယူမင်းကပြောပြအေးတင်းတိုင်းမှာအလောင်းတွေပုံနေလို့ပုံနေတယ်ပြောတာကွာဟုတ်တယ်အောက်ဆီဂျင်လိုချင်လို့တန်းစီနေရလို့စီရလို့ပြောတာကွာเออเสี่ยววันนี่ก็พั้นโหลพั้นเนี่ยหลูပြောတာဟုတ်ပြီပြတ်တက်လို့တက်တယ်လို့ပြောတာကွာတကယ်ပဲသူတို့ရညှို့ချချက်စားတွေထုတ်လို့ထုတ်တယ်ပြောတာဒါကလီဇယ်လောက်ကြံဖန်တီးပြီးတော့အဖြန်ကူးတာတစ်ခုမှမပါဘူးလေကွာဩော်ဒါတော့ဒါဘောလေຫນွေဦးယာ
မင်းလိုလူတန်းရရဲရင်မလားလှုပ်ရဲပါမလားကွာလှုပ်ရမယ်အဖွဲ့ရ NUG တို့ CRPH ကလှုပ်ရမှာလေကွာသူတို့တွေကလှုပ်မယ်ဆိုရင်အခြားသူတွေကပို့ပြီးတော့မထည့်ရဘူးလားကွာအေးပြောချင်တာအဲ့ဒါအေးလှုပ်စမ်းပါဦးမင်းပြောတယ်လို့ပဲ NUG CRPH ကလူတွေကအားလုံးပြင်ဆင်ပြီးပြီလို့ကြားတယ်ကွာအမေနိုင်ငံတကာတရားစီရင်ရေးလမ်းကြောင်းပေါ်မှာလူမျိုးတုံးတပ်ဖြတ်နေတဲ့ငပုနဲ့အပေါင်းပါတွေကိုဆွဲချက်တင်နေအောင်လုပ်နေပြီလေကွာတကယ်လားအေးတကယ်နဂိုရဲမှာအာနာလူထားတဲ့ပြစ်ချက်နဲ့တိုင်ပတ်နေတဲ့ငပုအခုငဗစ်ကြောင့်ထက်ပြီးတော့တိုင်ပတ်ခိုင်းမှာကွာတိတ်ကောင်းတာပဲကွာအဲ့ဒါဆိုရင်တော့အေးတိတ်မကောင်းတဲ့အောင်လေယူရေဟေး NUG CRPH ကသူတို့လှုပ်ရမှာကိုသူတို့အမြင်မပြတ်ဆောင်ရွက်နေတယ်လို့ပဲမင်းတို့ငါတို့ပြည်သူတွေကလည်းနိုင်ရဝင်ကိုထမ်းရမယ်ကွာအေးငါတို့လှုပ်နေတာလှုပ်ရမယ်တနက်တန်မဖောက်တဲ့ဒီလေးကိုငါတို့စတင်ရမယ်ဒီတော်လည်းရေးကိုငါတို့စင်နှွှဲရမယ်ကွာဒါဟာငပုရောငဗစ်ရောเอ็งลุมาตะกองซะโลกว่ะกูฉะเลยอกั่วเบ้กว่ะเอ้กว่ะมึงอ่ะเนาะตลอดๆอาจารย์ป่ายแน่กองเว้ยกว่ะมึงหลุซินซ้าตัดๆตัวนี้แม้ๆชิงหลุกองกว่ะดาวพ่อเลยอยู่ยางปุเนี่ยงะวิกกูจายดูตอหลั่นจ่าเรากว่ะเนาะคิดหน่วยอูเยตาซีเซนเนี่ยหน่วยอูเนี่ยเลยอยู่นายงานเยซุนิกันซีเซนโกตินเสร็จไปแล้วว่ะเมียตาเรอธีเนี่ยสกาเลนตัดๆหน่วยอูกำลังไต่แต่ซาซายากะเลยูลาบาบีหน่วยอูเนเลยูซงแยลีหน่วยอูเนเลยูดีเฉยมาหน่วยอูเนเลยูซงตวย